အာမြန်မာနိုင်ငံမှာဒါကအင်ရှင်နိုင်ငံပေါ့နော်အင်ရှင်နိုင်ငံဆိုပို့ပြီးတော့မှဟိုစူးစားခွင့်နေပို့ရမှာပေါ့ပို့ရမှာဘာလို့ဆိုသူများနိုင်ငံကိုတွားရတယ်ဆိုလို့ချင်းကာချာတွေမတူရာတွေသိရမလားအများကြီးနဲ့တွေ့ရမှာဒါကကိုယ်နိုင်ငံမှာဒါကိုယ်အိမ်ကနေပဲကိုယ်တွားလို့ရတဲ့အခြေအနေဆိုတော့ပို့ပြီးတော့မှမျှော်လင့်အောင်ပေါ့မှာပို့စူးစားခွင့်ရမှာပေါ့ပြီးတော့ဟိုမြန်မာလူမျိုးတွေကစီးလုံးကြတယ်လीနော်စီးလုံးကြတော့ဟိုကိုယ်မြန်မာဆိုအုံချွဲအားပေးကြမယ်ဗုဒ္ဓနေရာစားပေါ့နော်အဲ့ဒီတော့ဟိုမီဒီယာအားတွေလည်းအထောက်ပံ့ပေါ့အများကြီးရမယ်လို့မျှော်လင့်ပါတယ်အဲ့ဒီတော့ကြောင့်မို့မြန်မာလေးတွေကန်ကောင်းပါစေပေါ့နော်အားလုံးပေါ့နော်ဟုတ်မင်္ဂလာပါရှင့်ဟုတ်ကဲ့ဒီပွဲလေးက Miss Grand ညီမလေးတို့လည်းအားပေးရပြီးတော့စိတ်နှံတော်ကအမအပေါ့နော်ဖိတ်လို့ပဲတက်မြင်တာပါရှင့်ဟုတ်ကဲ့ Crown ကိုပေါ့နော်ဒီဖိတ်စာမှာမြင်လိုက်တဲ့အချိန်မှာအရန်ရခုံနဲ့အရန်လာတာပဲနော် Crown ကိုဘယ်သူရမလဲဆိုတာပို့ပြီးတော့ရင်ခုံနေဟုတ်ကဲ့ရှင့်ဒီ Miss Grand ပွဲကဟိုအရှိမလည်းဒါအစင်လာကောင်းခဲ့ရပေါ့နော်အရှိမစင်လာကောင်းခဲ့ရမြန်မာဆိုပြီးတော့လုပ်ပြနိုင်ခဲ့ရပေါ့နော်ဒီပွဲမှာလည်းဘယ်သူတွေ Crown ရမလဲပေါ့ပြီးတော့စစဒီထဲမှာတဘောကြနေညီမလေးနှစ်ယောက်ပေါ့နော်အဲညီမလေးနှစ်ယောက်အတွက်လည်းရင်ခုန်နေရရှင်ဟုတ်အဲညီမလေးတဲစုငိမ့်နဲ့စုမြတ်ကြီးပေါ့နော်ဟိုတဲစုလေးဆိုလည်းအရန်ငယ်ပင်မဲ့လို့ talented ဖြစ်တယ်လို့ခံစားရတယ်စူးစားကြတယ်ပေါ့နော်ပြီးရင်အဲ photo post ရောကတ်ဝတ်ရောအစားသူတို့အရန်လာကြတယ်လေပြီးတော့စုမြတ်လည်းအဲ့လိုပဲဆိုတော့သူတို့နှစ်ယောက်အတွက်တော့ဈေးရှင်ရန်ခုန်နေဟုတ်စိတ်ဝင်စားရဲဆိုအကုန်လုံးစူးစားကြတယ်ပေါ့နော်အားလုံးနဲ့မှ selection နဲ့မှဒီနှစ်ယောက်ကိုပေါ့ဟိုဒါစစ်အမြင်ပေါ့နော်ဒါစစ်အမြင်ပြီးတော့ဆေးကိုလည်းတဘောကြတယ်အဲအဲ့ဒီ၃ယောက်ပေါ့ဒါပေမဲ့တဲစုနဲ့စုမြတ်ကိုတော့ပို့ပြီးတော့မှရစီကျင်တယ်ပေါ့နော်ကိုအပေးရဲ့၂ယောက်ဖြစ်နေတယ်ဟုတ်ကဲ့အဲစစအမြင်ပေါ့နော်သူတို့ကက်ဝါကိုကြိုက်တယ်သူတို့တယ်လန့်ဘိုင်းကိုကြိုက်တယ်ပေါ့တဲစုဆိုရင်လည်းအရင်ငယ်သေးရဲ့လေ16နှစ်ဆိုတော့0 16နှစ်ဆိုတော့ဘာမှမသိဘူးသူဆိုလို့ရှင်ဟိုမီဒီယာအင်တာဗျူးတွေအစားပြီးကက်ဝါဘိုင်းနေမှာပြီး photo post တွေဆိုလည်းအရင်လာတယ်နောက်တစ်ခါကျတော့သူတို့နှစ်ယောက်နဲ့ဇီကဆရာကျော်လင်းစီမှာသူတို့ရှိုးတွေတူလျှောက်ခဲ့ရအောင်သူတို့0ထက်ဂျူနီယာကြတယ်အငယ်တွေဒါပေမဲ့အရန်တော်တယ်သူတို့စူးစမ်းတယ်ပေါ့နော်ဟိုဟိုတယ်လန့်ရှိလို့သူတို့နှစ်ယောက်ကိုဖြစ်စေချင်တယ်ဟုတ်အာမြန်မာနိုင်ငံမှာဒါကအင်ရှင်နိုင်ငံပေါ့နော်အင်ရှင်နိုင်ငံဆိုပို့ပြီးတော့မှဟိုစူးစမ်းခွင့်နေပို့ရမှာပေါ့ပို့ရမှာဘာလို့လဲဆိုသူများနိုင်ငံကိုတွားရတယ်ဆိုလို့ချင်းကာချာတွေမတူရာတွေသိရမလားအများကြီးနဲ့တွေ့ရမှာဒါကကိုယ်နိုင်ငံမှာဒါကိုယ်အိမ်ကနေပဲကိုယ်တွားလို့ရတဲ့အခြေအနေဆိုတော့ပို့ပြီးတော့မှမျှော်လင့်အောင်ပေါ့မှာဟိုစူးစမ်းခွင့်ရမှာပေါ့ပြီးတော့ဟိုမြန်မာလူမျိုးတွေကစီးလုံးကြတယ်လीနော်စီးလုံးကြတော့ဟိုကိုယ်မြန်မာဆိုအုံချွဲအားပေးကြမယ်ဗုဒ္ဓနေရာစားပေါ့နော်အဲ့ဒီတော့ဟိုမီဒီယာအားတွေလည်းအထောက်ပံ့ပေါ့အများကြီးရမယ်လို့မျှော်လင့်ပါတယ်အဲ့ဒီတော့ကြောင့်မို့မြန်မာလေးတွေကန်ကောင်းပါစေပေါ့နော်အားလုံးပေါ့နော်ဟုတ်ဟုတ်တယ်မစ်ဆိုအယုတ်ရေးရမတဲ့ဟုတ်တယ်ရှားတယ်ရှင်အခုလိုအများကြီးပေါ်ပေါက်လာတဲ့အခါမှာအာကိုရီဘက်ကတဲလန့်တွေအရန်ပြည့်ပြီးတော့ knowledge တွေကျွဲပြီးတော့ပေါ့နော်အများကြီးချပြနိုင်ပါပို့လိုအပ်လာတယ်ပို့ပြီးတာဝန်ကြီးလာတယ်ဘာလို့ဆိုတော့ကဘာမြန်မာဆိုတာတဖြည်းဖြည်းတိလာမယ့်အခြေအနေမှာပို့တာဝန်ကြီးရဲ့ဟိုဟိုအရန်ကောင်းနေတိုင်းမဲ့အရန်စူးစမ်းဖို့လည်းလိုအပ်တာပေါ့နော်ကိုဘက်ကလိဟာမှုတွေမရှိအောင်ဟုတ်အဓိကကတော့ဒါကြေကြေကတော့ miss မဟုတ်ဘူး model တယောက်ပေါ့နော်ဒါပေမဲ့လို့ဒါအခြေခံအားဖြင့်ကတော့ဒီ miss တွေမှာဆို body beauty brain ပေါ့နော်ဒါကိုကောင်းကောင်း train ရမယ်ပြီးတော့ဒီလိုအပ်တဲ့ချက်တွေရှိနေရညီမလေးတွေဆိုလို့ရှိရင်လည်းဒီပြိုင်ပွဲကြီးကအကောင်းဆုံးသူတို့အတွက်အထွေထွေကောင်းနေရပြီးတော့နောက်ပြိုင်ပွဲကြီးမှာဆိုလို့ရှိရင်ဘယ်လိုပြောမလဲ perfect ဖြစ်ဖို့အတွက်ပေါ့နော်ဒါတွေကလုံးဝ experience ကောင်းနေပဲပေါ့အဲ့လိုလိုအပ်တာတွေဖြည့်ရင်းထဲမှာတည်သွားမှာလေဟိုပြည့်စုံမှာလုပ်မယ်ဆိုရင်တော့ဖြစ်လာမှာမဟုတ်ဘူးအဲ့အဲ့ကြောင့်မို့ fight တက်မှာကောဟုတ်စဉ်းစားတာပေါ့အများကြီးစဉ်းစားတာပေါ့ဘာလို့လဲဆိုတော့ဖြစ်စေခြင်းနဲ့ပေါ့နော်ဟိုစစ်တရားကြတော့အငယ်နဲ့နည်းနည်းဝေးဝါးပြီးတော့ဒီစမ်းမကြီးတိတ်မကောင်းတဲ့ခါမှာစေအမှုပညာလောက်ကိုနှစ်နှစ်လောက်ကြီးစေနားလိုက်တယ်ပေါ့နော်ခဏလေးလှုပ်လိုက်တဲ့ပြီးရင်အဲ့ရရဲ့ပြန်လဲဆိုတော့အဲ့လိုဆိုတော့ဒီတဲစုငိမ့်နဲ့စုမြည်ကြီးနဲ့ကြတော့စစ်စင်နဲ့အပြင်မာကိုနှစ်ယောက်တူတူတွဲပြီးတော့အလုလုလာခဲ့ဆိုတော့ဟောမစိုးဘူးပေါ့နော်တော်တယ်ပေါ့ဒီထက်တော်တယ်ညီမလေးကြီးလည်းရှိမှာပါဒါစစ်စေအမြင်စေအပိရဲ့သူပြောတာပေါ့အခုဆိုလို့ရှိရင်ဒီ Miss Grand ပွဲကြီးလာတော့မှာပေါ့နော်ပြီးရင်စစ်စစ်တို့နိုင်ငံအင်ရှင်နိုင်ငံဖြစ်မှာဖြစ်တဲ့အတွက်ကြောင့်မလို့ Miss Grand ကိုအရန်ကို support ပေးပါလို့အားလုံးပြောချင်ပါတယ်စစ်စစ်လည်းရအောင်ရှင်းခုံနေပါရှင်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်